အဒီနေ့ရတ္ထကနေ့ဒီဒသကနေ့ဒီဒါလို့ခေါ်တယ်ခေဒါတရားဒီကိုဆယ်စုနေနဲ့ဟောတယ်ပါလိလေဒါကရမဏိဒသကိလေသာဝတ္ထုနီလောဘောသောမောမာနောတိဝိသိကေသာတိနဟောတိသာဟိရိကံနုတ္တပံတဲ့ဒါဒသကနေနဲ့ဟောတာဒါရီယာဘုန်းကြီးတို့ဧကကနေနဲ့လည်းပဲဘုန်းကြီးတို့အိုးဒီဓမ္မသင်္ကေတိပါလို့ဒီပါဠိတော်ဒီမှာလည်းဟောခဲ့ပြီ ဧကကဒုက္ခနိကတိက10မျိုးဟောခဲ့ပြီဒီမှာလည်းပဲကိလေသာတရားတွေနဲ့ပတ်သက်လို့ကိလေသာ10မျိုးလောဘယ်ဒေါသယ်မောဟယ်မာနယ်ဒိဋ္ဌိယ်ဝိသိကိစ္ဆာယ်ထိနာယ်ဩဒိစ္စယ်အာဟိတိကယ်နုတ္တပယ်ဒါကိလေသာ10မျိုးရှိတယ်ဒါတွေလားလို့ဆိုတော့အာဃာတဝတ္ထု10မျိုးရှိတယ်တကယ်တော့အာဃာတဝတ္ထု9မျိုးထဲမှာဒီမှာတစ်ခုပြီးပေါင်းလိုက်တဲ့အတွက်ကြောင့် အာဂတဝတ္ထုဆယ်မျိုးဖြစ်သွားတယ်အနတ္ထံမေကရမဏိတ္တအာဂတဝတ္ထုနိအနတ္ထံမေအသရိတိအာဂတောဇာတိအနတ္ထံမေစရတိတိအာဂတောဇာယတိအနတ္ထံမေစရိတတိတိအာဂတောဇာယတိတဲ့ကို့အတွက်နောက်တစ်ခါဒီယံမေမနာပဒနာတ္ထံအသရိယံအနတ္ထံစရတိအနတ္ထံအသရိနတ္ထံစရတိနတ္ထံစရိတတိအာဂတောဇာယတိ အာဂတတွေပါတယ်အာဂတောဇာယတိအဘိယေအဘိယတမေအမနာပဒအာဒံအသရိအဒံစရတိအဒံစရိတတိကိုမချင်းမနဲ့တဲ့ပုဂ္ဂိုလ်နောက်တော့အာဒံနေပါနာအာဂတောဇာယတိအရာမဟုတ်ပဲနဲ့တခါလေအလိုလိုနေဒီအာဂတဝတ္ထုဆိုတာကမွေပိုင်းလဲမွေပါလို့နေပူရင်လဲနေပူလို့နေတိုင်းလဲနေတယ်လို့ခြံရင်လဲခြံလို့အမျိုးမျိုးတရားတွေနဲ့ဒီကိလေသာတွေထဲမှာ ကိလေသာတွေဒီအာဃာတဝတ္ထုနော်အဲဘုန်းကြီးတို့ကိုယ်နဲ့ပတ်သက်လို့က3ခုအဲကိုချစ်တဲ့ပုဂ္ဂိုလ်နဲ့ပတ်သက်လို့အာဃာတ3ခုအဲကိုယ့်ရဲ့ယန္တုနဲ့ပတ်သက်လို့9ခုအဲ့လိုဟောတာဒီနေရာကျတော့9ခုတည်းမဟုတ်တော့10ခုဟောထားတယ်ပါဠိတော့အရာမဟုတ်တဲ့နေရာမှာကိုယ်ပါဟောထားပြီပဲလို့တရဝမဟုတ်တဲ့စုငုတ်တို့အဲခလုတ်တတ်တဲ့ဆိုရင်လည်းအဲ့ဒါ အဲ့လိုလိုနေဒေါသဖြစ်နေလေနိုင်ရင်လည်းဒေါသဖြစ်နေတယ်နေဝင်လည်းပူလို့ဆိုပြီးတော့ဒေါသဖြစ်နေတယ်အဲ့ဒီလိုဒီတရဝမောတ္တဒီသင်္ကုတ္တဆူညောင်းလို့စသည်ဖြင့်အရာမောတ္တနေရာမှာဖြစ်တဲ့ဒီအာဃာတအထက်ရင်အာဃာတဝတ္ထုဆယ်မျိုးဆိုပြီးတော့ဒီလိုဟောခဲ့တယ်ဒါဓမ္မသင်္ကေတဓမ္မသင်္ကေတဓမ္မသင်္ကေတပါဠိတော်မှာဒီလိုဘုန်းကြီးတို့ဒါရှိခဲ့ပြီးသားပါနော်ဒုက္ခနေခေပါနေနဲ့
ားတယ်ဒီတန်ဆယ်မျိုးကဘာမှသိကွာရေးမဟုတ်ဘူးနောက်တကအင်္ဂုတ္တရကမ္မပရာတရား10ပါးလည်းရှိတယ်ပါဏာတိပါဒအရိဏဒါနကာမေသူမိစ္ဆာစာရမုသာဝါရပိသုနာဝါစာပုသဝါစာတမပလပအမိစ္ဆာပြပါဒမိစ္ဆာတိတိ10မျိုးကိုရတာရောဇေယလည်း10မျိုးပဲကာမရကသံဃောဇေပရိဟသံဃောဇေမာနာသံဃောဇေဒိဋ္ဌိသံဃောဇေဥဇိကိစ္ဆာသံဃောဇေသီလပရာပရမတာသံဃောဇေဘဝရကသံဃောဇေဣဒ္ဓာသံဃောဇေမစ္စရိယသံဃောဇေဝိဇာသံဃောဇေဩဒါ10မျိုးတခါဒီသာသမိစ္ဆတာတဲ့မိစ္ဆာဒိဋ္ဌိအယူဆံမျိုးကလည်းရှိသေးတယ်မိစ္ဆာဒိဋ္ဌိမိစ္ဆာသင်္ကပ္ပောမိစ္ဆာဝါယစာဝိဇ္ဇာကမ္မန္တောမိစ္ဆာအာစီဝောမိစ္ဆာဝါမောမိစ္ဆာတတိမိစ္ဆာသမာတိမိစ္ဆာဉာဏံမိစ္ဆာဝိမုတ်တိဆိုပြီးတော့အဲ့ဒါ10မျိုးရှိသေးတယ်အဲ့ဒီ10မျိုးနဲ့ပတ်သက်လို့လည်းဒါသူကဟောပြတယ်မိစ္ဆာဉာဏံဆိုတာကမာယွနဲ့ဉာဏ်မာယွနဲ့ဉာဏ်ဆိုတာဘာလဲလို့မေးရင်မောဟပဲမာယွနဲ့ဉာဏ်လို့ခေါ်တဲ့မောဟမေဇာဝိမုတ်တိမာယွနဲ့ဝိမုတ်တိတဲ့ဒီမှာဒီမေဇာဒိဋ္ဌိအဲမေဇာသင်္ကပ္ပမေဇာဝါယမမေဇာမေဇာကမ္မန္တမေဇာအာဇီဝမေဇာဝါမမေဇာတတိမေဇာသမာဓိဆိုတဲ့အတိုင်းမေဇာဒီ၄မျိုးတဲ့ကနေပြီးတော့၂မျိုးပေါင်းတဲ့လိုက်တော့မာယွနဲ့ဉာဏ်လို့ခေါ်တဲ့မာယွနဲ့ဉာဏ်ဥသောမေဇာမောဟပဲမာယွနဲ့အယူဆလို့ခေါ်တယ်မာယွနဲ့ဝိမုတ်တိ၄မျိုးအဲ့ဒီ၄မျိုးထည့်လိုက်တော့10မျိုးဖြစ်သွားတယ်မှာ10မျိုးတက10မျိုး၄မျိုးထည့်လိုက်တော့10မျိုးဖြစ်သွားတာပေါ့အဲ့ဒါဓမ္မသက္ကဏီပါဠိတော်မှာလဲအဲဒုက္ခနေကေပါတို့အဥပါရဏကုသကာတို့သညောဇနာကုသကာတို့အဲ့ဒီအတိုင်းမှာရှိခဲ့တယ်ဒီသာသဝတု10ပါးသောအကြောင်းတွေတည်ရမှာမိစ္ဆာဒိဋ္ဌိ10မျိုးဘုန်းကြီးတို့ဟောခဲ့ပြီဘာမှသိပြီးတော့အထူးထူးခြားခြားမရှိဘူးเนาะဒါကြောင့်
ဒီနေရာမှာဒါသာဝတ္ထုကမိစ္ဆာဒိဋ္ဌိဘုန်းကြီးတို့ပြောခဲ့ပြီးစေတော့ကနတ္တိဒိဋ္ဌံပြီးတာအကျိုးမရှိဘူးနတ္တိရိတ်တံဒီဘုရောသာရေပူဇော်တာအကျိုးမရှိဘူးနတ္တိဟုတ်တန်းတဲ့ဟုတ်နဲ့လို့ခေါ်တဲ့ဒီကိုယ့်ရဲ့လုံးနေတဲ့လုပ်ငန်းတွေပေါ်မှာဒီယောဂီမှုမရှိဘူးဆိုလို့ရှိရင်အဲ့ဒီဟာတွေကဘာမှ ไม่ได้ดีမျိုးဖြစ်တာပဲတဲ့နတ်ဒီသူကတာဒုက္ခနာကောင်းနာလဲမကောင်းနာလဲကိုမကောင်းစားဘူးအရန်လောကနတ်ဒီလောကလည်းမရှိဘူးနောက်လောကလည်းမရှိဘူးအမေလည်းမရှိအဖေမရှိတရဝဆိုတာမရှိဩဘပါတိကတရဝဆိုတာမရှိဒီလောကမှာတမနာပြမာတွေကလည်းကောင်းနာလုပ်ပေးမယ်လို့ကောင်းနာခြင်းပေးမယ်လို့ဒီလောကကလွန်ပြီးတော့ဘာကမှမသိနိုင်ဘူးဆိုတာပဲအဲ့ဒါဒီသာသာဝတ္ထုအတ္တဒီ ဒိဋ္ဌိရလည်းအဲဒီ10မျိုးရှိသေးတယ်သန္တရဒိဋ္ဌိအတ္တသရဒိဋ္ဌိအန္တဝါဒိဋ္ဌိအနန္တဝါဒိဋ္ဌိစသည်ဖြင့်ဒီဒိဋ္ဌိ10မျိုးလည်းဒီမှာဟောထားတယ်အဲဒီပြီးတဲ့အခါကျတော့ဘုရားရှင်ကဘာဟောလဲဆိုတော့တဏှာဝိသရိတနိတိသာဆိုပြီးတော့တဏှာဝိသရိတတဏှာတွေကျင်လဲတဲ့နေရာ10မျိုးဟောထားတယ်တထဂတမဏိအတ္တရတတဏှာဝိသရိတနိအဇာတိကတဥပါဒါယအတ္တမိတိဟောတိ အာတိဧတသမိတိဟောတိဧဝံသမိတိဟောတိတဲ့ဘာဆိုတော့အာသမိရဲ့အိဋ္ဌရဲ့ဧဝရဲ့ဆိုတဲ့ဒီသုံးမျိုးနောက်တကအညတသမိတိဟောတိ၄မျိုးဘွေသန္တိတိဟောတိအိဋ္ဌံလဘေသန္တိဟောတိဧဝံလဘေသန္တိဟောတိအညတဘွေသန္တိဟောတိအာသမိတိဟောတိသာတသမိတိဟောတိသာယံတိသာတိယံတိဟောတိဧတံတိယံတိဟောတိဧဝံတိယံတိဟောတိ အဉ္ဇံတိယံဒီဟောတိအဘံတိယံဒီဟောတိအဘံအိဋ္ဌံတိယံဒီဟောတိအဘံဧဝတိယံဒီဟောတိအဘံအဉ္ဇထာတိယံဒီဟောတိဆိုပြီးတော့ဒါရင်းနဲ့ပတ်သက်ပြီးတော့ဒီဘာတွေပြောထားလဲဆိုတဲ့အခါကျတော့ဒီအစ္စဒိကလို့ခေါ်တဲ့ခန္ဓာ၅ပါးအစ္စဒိကခန္ဓာ၅ပါးအပေါင်းကိုဆွဲပြီးတော့ဖြစ်တဲ့တဏှာဝိစရိတ်တဲ့တဏှာတို့ရဲ့ဖြစ်ခြင်း ဒီအဇာတိကခန္ဓာ၅ပါးကိုအကြောင်းပြုပြီးတော့တဏှာတို့ရဲ့ဖြစ်ခြင်းရှိတယ်တဲ့။ဘာလဲဆိုတော့ငါဖြစ်တယ်။အဲဒါကဒါအိဋ္ဌံအယံအယံဤအာငါဒီအိဋ္ဌံဤပြားဖြင့်မထောက်စားတော့ခတ္တိယစတဲ့အထူးအပြားထောက်စားတဲ့ဟိနစတဲ့အထူးအပြားဖြင့်ဖြစ်တယ်။အဲငါဘယ်မျိုးမှဖြစ်တယ်ပေါ့။ငါတော့ဘယ်လိုမျိုးမှဒီရုပ်တဏ္ဍာနဲ့အမျိုးမှဖြစ်တယ်ငါတော့ အဲမြင့်မြတ်တဲ့အမျိုးမှာဖြစ်တယ်လို့အဲ့ဒီလိုခတ္တိယစတဲ့အမျိုးတခြားမှာဖြစ်တာပြောတာဒါမှမလို့ရှင်အဲ့ဒီလိုမဟုတ်ဘူးဆိုရင်ငါခတ္တိယစသည်တို့မှာတမျိုးတခြားဖြစ်တယ်ဆိုပြီးတော့အဲ့ဒါသူကတမျိုးအဲရှေ့တုန်းကဖြစ်ခဲ့တဲ့အနာဂတ်မှာ၄မျိုးအဲပြစ္ဆုတ်ပါမလည်းပဲအဲ့ဒီလိုအခါခတ်သိင်းထင်ရှားပြီးတော့မြဲတယ်ဆိုတဲ့ပုဂ္ဂိုလ်ကိုဒီအမြဲတမ်းအာငါဒီခါခတ်သ
ငါအမြဲတမ်းရဲ့မြဲတယ်အဟံငါဒီသာတံပစ္စည်းသီးဝါပြတ်သီးဟောဒီဖြစ်ဤစသည်ဖြင့်အဲ့ဒီလိုဟောပေါ့တဏှာဝိသတိတ္တလို့ခေါ်တဲ့တဏှာဒီဣဇတိကခန္ဓာ၅ပါးကိုအတွင်းမှာဖြစ်နေတဲ့ခန္ဓာ၅ပါးကိုအကြောင်းပြပြီးတော့တဏှာဒီဖြစ်နေတဲ့တရားတွေကိုဘုရားရှင်ကအဲ့ဒီမှာဟောပြထားတယ်တော်တော်ကျင်ကျင်ပြန်ပြန်ဟောပြထားပါတယ်ဒီဒါနဲ့ပတ်သက်လို့ဘုရားတို့ ဒီတရားအကြောင်းနေပတ်သက်လို့ဒီတဏှာဝိသတိတ္တမှာအတွင်းသဏ္ဍာန်မှာဖြစ်နေတဲ့ခန္ဓာ၅ပါးကိုဆွဲပြီးတော့ဆက်ရှိပါသောတဏှာဝိသတိတ္တတွေဖြစ်တယ်တဲ့ဘာတွေလဲဆိုတော့ငါဝိရတချင်းမံမူခြင်းအမြူမှားဖြစ်တယ်ငါအဒီလိုဖြစ်တယ်ဆိုတော့အိဋ္ဌသမီးအိဋ္ဌသမီးတိဤသို့အပြားဖြင့်ဖြစ်တယ်လို့ခေါ်တဲ့တချင်းမံမူခြင်းအယူမှားခြင်းဖြစ်တယ်ငါလည်းဖြစ်တယ်ဝိရတချင်းခြင်းဧဝမတ္တ
ားဖြစ်တယ်ဆိုတာခုနကလို့ပေါ့ငါဆိုတာကခတိယမျိုးတွေအဲယမနာမျိုးတွေအဲ့လားမျိုးတွေပေါ့ငါမတပါဆိုတာကငါခတိယမျိုးလည်းမဟုတ်ဘူးယမနာမျိုးလည်းမဟုတ်ဘူးဆိုပြီးတော့အဲ့လိုအယူဆွဲတွေတတ်ချင်းမမှုချင်းအယူမားတွေဖြစ်တယ်နောင်လည်းဖြစ်လက်တန်းဆိုတဲ့ဘဝသတိဖြစ်လက်တန်းဆိုပြီးတော့ဒီလိုလည်းပဲဒီအနာဂတ်ကိုအကြောင်းပြုပြီးတော့လည်းပဲ၄မျိုးဖြစ်တယ်တဲ့ဒါရင်လားလို့ဆိုတော့ဒီသတ္တနဲ့အတ္တတမှာအယူဆငါဖြစ်အောင်ပဲဒါငါဖြစ်အောင်ပါပဲဆိုပြီးတော့
အမြဲတမ်းဓာတ်ငါးရဲ့ခန္ဓာကိုယ်ကြီးကမပြည့်စုံဘူးဆိုပြီးတော့အဲဒီလိုလည်းဖြစ်တယ်ဓမ္မမွေအတ္တတရဆုစီရသဘောမျိုးပေါ့မမြဲဘူးဆိုတာဟောကြောင်းပြီးတော့ဒီလိုဖြစ်တယ်ဆိုပြီးတော့ဒါဖျားရှင်ကဟောတာလေဒါရင်လားဆိုတော့မဟုတ်ဘူးယုတ်ကိုဆွဲပြီးတော့ဖြစ်တယ်ဝေဒနာကိုဆွဲပြီးတော့ဖြစ်တယ်တင်ညာကိုဆွဲပြီးတော့ဖြစ်တယ်ဒါကြောင့်မလို့ ยังไงสิตะโซตะคูตอยกเวรณาสาติโกนวะกาเรงกระไรตวามะควยจันมูยฤโรปันยกโกเวรณาเวรณาโกติญญะติญญะโกติงการิติงการะเตหะโกวิญญาณะวิญญาณโกอัตตมิติงาผิดอยู่ฤสันนันตะชินโกปริละบะติยะหิอัตตมิติมานังงาหุโตงาหุโตมังโกปริละบะติยะหิอัตตมิติไดเถงาหุโตอายุโกปริละบะติยะหิตัตตมิโทงาหุโตมังโกยาชินติตริสิโต อิมานิอีตนาโรโกเอฏฐานอีโตโตอะปยาภิญผิดติอัตตมิภิอีติวาอีโตละกาอีวะมัตตมิงาแลผิดอีติวาอีโตละกาอัญญทาตะบิตะบาโตฉิงยาโลผิดผิดอีติอีโตละกาปะเปนสิตานิเจกงติโหนิผิดกงอีเฉ่ดาบ่เฉ่ดายกงงาโลมัดเดเวรณางาโลมัดเดติญญางาโลมัดเดติงการะเตยะติโหงาโลมัดเดวิญญูงาโลมัดเดไอ้โลงาโล ယောနခန္ဓာ၅ပါးကိုဆွဲတဲ့အခါကျတော့ဆန္ဒဆိုတဲ့တက်ချင်းဖြစ်တာအဲဒီဆန္ဒဖြစ်လိုက်တာနဲ့၅ဥသောမမနာတွေကတက်လာတယ်၅လို့အယူရှိတယ်အဲဒီလို၅ဥသောမမနာကိုရတဲ့အခါကျတော့တဏှာတွေဟာတဖြည်းဖြည်းတိုးပွားလာတယ်တဲ့အဲ့ဒါကိုပြောတာဒါဒီဘုရားရှင်ကဒီတဏှာဝိသရိတကဏ္ဍမှာအာတိသမိတိဆိုတဲ့သဘောတရားကတော့ ငါမင်းမျိုးမှဖြစ်တယ်ငါပုံနာမျိုးမှဖြစ်တယ်သူရွယ်မျိုးမှဖြစ်တယ်ဆုံးရဲဆဲမျိုးမှဖြစ်တယ်ဂါတာလူဖြစ်တယ်ပပ္ပစီတာယံဖြစ်တယ်အဲဒေဝနတ်ဖြစ်တယ်မနုဿာလူဖြစ်တယ်ရူပီယုတ်ဆိုရရှိတယ်အာရူပီနံဆိုရရှိတယ်သင်္ကြီးသင်ညာဆိုရရှိတယ်အာသင်္ကြီးသင်ညာမရှိတာနေဝသင်္ကြီးနာသင်ညာယောယင်းသောသင်ညာသင်မွေသောသင်ညာမရှိတယ်အဲ့လိုအပြားအဖြစ်လည်းပဲဆွဲလန်းတာတွေရှိတယ်တ
ီးတော့အော်အဲ့ဒီပုဂ္ဂိုလ်ကမင်းမျိုးမှဖြစ်တယ်လို့ပဲငါလည်းမင်းမျိုးမှဖြစ်တာပဲဆိုပြီးတော့အဲ့ဒီပုဂ္ဂိုလ်ကိုဆွဲလန်းတယ်နောက်တခါဒီသူတစ်ပါးတည်းရဲ့ဗျမနာမျိုးကိုထောက်ပြီးတော့အော်သူတို့လည်းဗျမနာမျိုးပဲငါလည်းဗျမနာမျိုးပဲဆိုပြီးတော့အဲ့ဒီဗျမနာမျိုးတွေကိုထောက်ပြီးတော့လည်းဖြစ်တယ်အဲ့ဒီလိုပဲသူကျွဲမျိုးအဲဆင်းရဲသားမျိုးအဲလူယံစသည်ဖြင့်အဲ့ဒီသူတစ်ပါးကိုထောက်စားပြီးတော့အိုးသူနဲ့ငါနဲ့အတူတူပဲသူလည်းဒီလိုဖြစ်တယ်ငါလည်းဒီလိုဖြစ်တာပဲဆိုပြီးတော့အဲ့လိုဆွဲလန်းတဲ့ဒီတဏှာတွေလည်းဖြစ်တယ်တဲ့တပားချင်းဖြစ်တယ်ဆိုတာဒါကိုပြောတာသူတပားကိုအဲအညတာတပားဖြစ်တာကိုပြောပြီးတော့ကိုကလည်းပြောတာသူတပားတွေကဘယ်လိုဖြစ်လဲဆိုတော့အော်သူတို့လည်းပဲခတ္တရာမျိုးမဟုတ်ဘူးကိုလည်းခတ္တရာမျိုးမဟုတ်ဘူးဆိုပြီးတော့အဲ့လိုအဲမဟုတ်တာကိုပဲအဲထောက်ဆပြီးတော့ဒီလိုဖြစ်တဲ့အကြောင်းတွေရုပ်တရားနံတရားတွေကိုဆွဲလန်းပြီးတော့ဖြစ်တဲ့အကြောင်းတွေကိုတဏှာဝိသရိတလို့ခေါ်တယ်ဒါဒီကောရကဝိဝေမှာတဏှာဝိသရိတနေဒေသကိုဘုရားရှင်ကဟောထားတာတော်တော်ကျယ်ပြန့်ပြန့်ဟောထားပါတယ်နော်အဲ့တော့ကြောင့်မလို့ဒီအပ္ပသန္နာမှာဖြစ်နေတာအတွင်းသန္နာမှာအစ္ဆဒသန္နာကိုဆွဲပြီးတော့ဖြစ်တာဝေဒသန္နာလို့ခေါ်တဲ့အပ္ပသန္နာကိုဖြစ်ပြီးတော့ဖြစ်တဲ့တရားတွေကလည်းရှိသေးတယ်18မျိုးလောက်ဒီတဏှာတွေဖြစ်တယ်ဘာတွေဖြစ်လဲဆိုတော့ဘာဣရတာဘာဣရအပ္ပသန္နာ၌ဖြစ်တဲ့ခန္ဓာ၅ပါးကိုဘာဥပါဒါယဆွဲ၍အဒါရတာတဏှာဝိသရိတာနိအစရှိပါတော့တဏှာဖြစ်ခြင်းလို့ဒီဣတိဤသို့ဣဇာတိကသာဣဇာတိကံဣဇာတာသန္နာ၌ဖြစ်သောခန္ဓာ၅ပါးကိုဥပါဒါယဆွဲ၍ဣမာနိအထာရတတဏှာဝိသရိတာနိဤဆက်ရှိပါတော့တဏှာဝိသရိတာဝရဏံဘာဣရတဘာဣရံကသန္နာ၌ဖြစ်သောခန္ဓာ၅ပါးကိုဥပါဒါယဆွဲ၍ဣမာနိယထာရတတဏှာဝိသရိတာနိဤဆက်ရှိပါသောတဏှာဝိသရိတာတို့ကို၎င်းဒံတို့ဣဇဒဗိဒသန္နာမှာဖြစ်တဲ့ခန္ဓာ၅ပါးကိုဧကံတပေါင်းဒီအဘိသင်္ညုပ်ပိတ်တော်ပါ၍အိုးအပ္ပသန္နာမှာဖြစ်နေတာကတဏှာ18မျိုးအတွင်းသန္နာမှာဖြစ်နေခန္ဓာ၅ပါးကိုဆွဲပြီးဖြစ်တာ18မျိုးအဲ့ဒီနှစ်ခုကိုပေါင်းတဲ့အခါကျတော့36ပါးသောတဏှာတွေကျယ်ကျယ်ပြန့်ပြန့်ဖြစ်တယ်တဲ့ဒါရင်လားလို့ဆိုတော့အတိတ်ကာလမှာဖြစ်နေတာ36မျိုးအနာဂတ်ကာလမှာဖြစ်နေတာက36မျိုးအဲဘိဇောဘံကာလမှာဖြစ်နေတဲ့36မျိုးတဏှာတွေကိုအဲ့ဒီအတိတ်အနာဂတ်ကာလမှာဖြစ်နေတာတွေကိုပေါင်းလိုက်လို့ရှင်108ပါသောတဏှာစစ်108ဆိုတဲ့အတိုင်းဒီတဏှာ3ဒံဒီထားပြန်အာဃာတံနဲ့မြောင်းဆိုတဲ့အတိုင်းအဲဒ
ဒီတရားတဏတရားတဏတရားတဆယ်ရှစ်ပါးကိုသူကရေးတွက်ကြတာဗျာရှင်ကတဏတရားရှစ်အဲတဏကတော့ဒီကာမတဏဘဝတဏဝိဘဝတဏလို့ခေါ်တယ်ဒီတဏ၃မျိုးကိုပဲအဲတည်ထားပြီးတော့အာဃာသံနဲ့မြောက်ဆိုတဲ့အတိုင်းဣဇာတာဘိဒ္ဓဆိုတဲ့ဒီအတိတ်အနာဂတ်ကာလဆိုတဲ့ဒီအဲ့ဒါဒီနဲ့မြောက်ပြီးတော့ယူတာနောက်တခါရောသတိဒိဋ္ဌိကတာနိ 65သောဒိဋ္ဌိတွေရှိသေးတယ်အဲ့ဒီမှာမြမဇာနာသုံးပါးနဲ့ဆိုတာဗျာဟောတော်မူကားကုန်တဲ့ဒီတတ္တရဝါရ4တယ်၄ပါးသောတတ္တရဒိဋ္ဌိတွေရှိတယ်တတ္တရဒိဋ္ဌိ၄ပါးဧကိစ္စတတ္တရဒိဋ္ဌိကနောက်တခါ၄ပါးအန္တာဏတိကဒိဋ္ဌိ၄ပါးဆိုအန္တာဏတိကဒိဋ္ဌိက၄ပါးဒီအမရဝိကေပိကလို့ခေါ်တဲ့၄ပါးသောအမရဝိကေပ နောက်နှစ်ပါးသောအဋ္ဌိသမုပ္ပန္နနဲ့16ပါးသောဒီသင်္ကြန်ဝါဒ16ပါးသောအဋ္ဌိသမုပ္ပန္နဝါဒ18ပါးသောနေဝသင်္ကြန်ဝါဒနောက်9ပါးသောဒီဥစ္စေဒဝါဒပိစ္ဆဒိဋ္ဌိလို့ခေါ်တဲ့5ပါးသောဒိဋ္ဌဓမ္မနိဗ္ဗာန်ဝါဒဆိုပြီးတော့အဲ့ဒါနိဗ္ဗာန်ဒီဒိဋ္ဌိ65ပါးကိုအဲ့ဒီမှာအကျယ်ပြန့်ဒီဗြဟ္မာဇာလာသုံးပါဘုရားတို့ဟောတာရှိတယ်ဒီဗြဟ္မာဇာလာသုံးပါဒီအကြောင
ဟာလို့သိတဲ့နာပေါ့လေပြမဇာနာတော့မှာဟောထားတာအဲ့ဘုရားရှင်ကဒီတဏဝိသရိတာနဲ့ပတ်သက်လို့အဲ့ဒီဒိဋ္ဌိ62ပါးကိုအဲ့ဒီလိုဒီပြမဇာနာတော့မှာအကျေတွင်းဟောထားတာရှိတယ်တဲ့ဘုန်းကြီးတို့ဒိဋ္ဌိ62ပါးဆိုတာအဲ့ဘုန်းကြီးတို့ဒီနေရာလေးမှာဟိုဘုဒ္ဓအနေနဲ့လည်းပဲဟောခြင်းနဲ့ပြမဇာနာတော့နေပတ်သက်လို့ဒီဒိဋ္ဌိ62ပါးနဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့ကျေပြည့်မြတ်လေးအိုကျေပြည့်မြတ်ဆိုတာကတော့ဘုရားရှင်ကဒီဒိဋ္ဌိ62ပါးလုံးကိုဟောထားတာရှိပါတယ်။သို့တော်လည်းပဲဒိဋ္ဌိ62ပါးလုံးကိုဘုန်းကြီးတို့ဒကာရမတွေကဘယ်လိုဒိဋ္ဌိမျိုးတွေလဲဆိုတာကိုမသိကြဘူး။မသိကြတဲ့အခါကျတော့ဘုန်းကြီးတို့စာပေလက်စားနေတဲ့ပုဂ္ဂိုလ်တွေဒိဋ္ဌိ62ပါးကိုတော့ကျေပြည့်မြတ်သိကြပါတယ်။ဒါလေးကိုဘုန်းကြီးတို့အကျေတဝန်းပေါ့လေဒီဓမ္မစာရတော့ဟောတဲ့အခါကျတော့ဘုန်းကြီးတို့အဲ့ဒီမှာတော့ဟောပြမှာပေါ့။သို့တော်လည်းပဲဒီမှာဘုရားရှင်ကဟုတ်တာကဒီဒိဋ္ဌိ62ပါးလုံးနဲ့ပတ်သက်ပြီးတော့ဒီမြမဇာနာတော့မှာဟောသလိုပဲဘုရားရှင်ကဒီသင်္ကြီးဝါဒခုနပြောရတဲ့ဒီဝါဒထဲမှာလေဝါဒထဲမှာဘလို့ဟောထားလဲဆိုတဲ့အခါကျတော့ဒီ62ပါးသောဝါဒတွေကိုဘုရားရှင်ကအဲ့ဒီမှာကျေကျေပြန့်ပြန့်ဘုရားရှင်ကဟောထားတယ်အာတဏှာဥစ္စေကြမှာတဏှာရှိတရားတဏှာအစ်စ်တရားရှိဆိုတာအပါတဲ့အပြင်ဒီမြမဇာနာတော့မှာဘုရားရှင်ကျေကျေပြည့်ပြည့်ဟောထားတယ်သာသနာဝါဒက၄မျိုးဧကေသသာသနာဝါဒက၄မျိုးအန္တနာမိကဝါဒက၄မျိုးအမရာဝိကိဗဝါဒက၄မျိုးအရိစ္ဆာသမုပ္ပန္နဝါဒက၄မျိုးနောက်တခါသင်္ကြီးဝါဒက16မျိုးအသင်္ကြီးဝါဒက10မျိုးနေဝသင်္ကြီးနာသင်္ကြီးဝါဒက10မျိုးသတ္တရာဥစ္စေတာဝါဒဒီအောဇိတာဝါဒလို့ဆိုတာဘဝပြီးရင်ပြတ်သွားပြီဆိုတာက9မျိုးဒိဋ္ဌဓမ္မနိဗ္ဗာန်ဝါဒက9မျိုးဆိုပြီးတော့ဒိဋ္ဌိအယူ62မျိုးလို့ကိုဘုရားရှင်ကဒီမြမဇာလာတော့မှာဟောထားတယ်တဲ့မြမဇာလာတော့အဲ့ဒါဘုန်းကြီးတို့ခေါရကဝိဘင်းနဲ့ပတ်သက်လို့ဒါအပြည့်စုံပါပဲအဲ့ဓမ္မရိယာဝိဘင်းနဲ့ပတ်သက်လို့လည်းပဲအဲဘုရားရှင်ကနောက်ထပ်ဟောသေးတယ်ဟောသေးတယ်ဓမ္မသင်္ဃာယိကဝါဒမှာခန္ဓာ၅ပါးဘယ်နှခန္ဓာ ਉਹ ဘယ်နှပါးနဲ့ရည်တွယ်မလဲအာယနာ ਉਹ ဘယ်နှပါးနဲ့ရည်တွယ်မလဲဓာတ်ကဘယ်နှပါးရှိလဲအိန္ဒိဘယ်နှပါးရှိလဲဟေဘယ်နှပါးရှိလဲအာဟာရကဘယ်နှပါးလဲဖတ်တာကဘယ်လောက်ရှိတယ်ဝေဒနာဘယ်လောက်ရှိလဲသင်ညာဘယ်လောက်ရှိတယ်စေနာဘယ်လောက်ရှိလဲစိတ်ဘယ်လောက်ရှိတယ်ဆိုပြီးတော့အဲ့ဒါအကျေတွင်းဟောပြတာခန္ဓာ၅ပါးရှိတယ်အာယနာ၁၂ပါးရှိတယ်ဓာတ်၁၈ပါးရှိတယ်သစ္စာ၄ပါးရှိတယ်အိန္ဒိ22ပါးရှိတယ်ဟေ9ပါးရှိတယ်အာဟာရ၄ပါးရှိတယ်အဖသ9ပါးရှိတယ်ဝေနာ9ပါးရှိတယ်သင်ညာ9ပါးရှိတယ်စေရနာ9ပါးရှိတယ်အစိတ်9ပါးရှိတယ်ဆိုပြီးတော့အဲ့ဒါလေးတွေအဓမ္မဟရိယဝိဘင်းဆိုပြီးတော့အဲ့ဓမ္မဟရိယဝိဘင်းမှာဘုရားရှင်ဟောထားတာရှိတယ်အဲ့တော့ဘုန်းကြီးတို့ဒီအားလေးကိုဓမ္မဟရိယဝိဘင်းအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့အဲ့ဒီဘုရားရှင်ကဒီဓမ္မဟရိယဝိဘင်းမှာပဲ
အဲခန္ဓာ၅ပါးမှာတော့အာလောတိတ္တဓမ္မရူပခန္ဓာဝိညာဉ်ခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာလူခေါ်တဲ့ခန္ဓာ၅ပါးအာယတနစေနပါးတဲ့စကုအဲသက္ခာယနာရူပယနာသောဒါယနာတဏှာယနာခန္ဓာယနာဇေဝယနာရတယနာဖုဒဗာယံအာကာယနာဖုဒဗာယံမနာယနာဓမ္မယနာလူခေါ်ပြီးအဲ့လိုအတွဲအတွဲလေးတွေနေဟောတယ်သက္ခာယနာရူပယနာဆိုတာအတွင်းနဲ့အပြင်သောဒါယနာဆိုတာအတွင်းနဲ့အပြင်အဲ့လို
ဒီသောတာဝိညာဉ်မှာလဲသောတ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 ာသောတာဝိညာဏတာခန္ဓာတာခန္ဓာဝေခန္ဓာတာခန္ဓာဝိညာဏတာဆိုပြီးတော့အဲ့ဒီလိုသုံးမျိုးသုံးမျိုးစီဟောထားတယ်အဲ့ဒီလိုသုံးမျိုးသုံးမျိုးစီဟောထားတဲ့အပြင်သမုဒယသစ္စာဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာသစ္စာ၄ပါးအဲအာဟုသမားဒီဘာဝိတရိန္ဒိယလို့ခေါ်တဲ့အိန္ဒိယ 25 ආරග 4 මියෝ ශීල කමාටි කවිගාර ආහාරු පතගාරු මනෝදෙන් සිරෙන ආහාරු විඥාන ආහාරු ඩාරිය ပြောခဲ့ පිටාරි පොයිනෝ හොගේ පිටාරි අරිම දි දි වේදනා කොන මියෝ මාලේ සගු තමදාස වේදනා තෝත සගු ඌජාම් ဖြစ်တဲ့ වේදනා තෝත ඌජාම් ဖြစ်တဲ့ මනෝ ඌජාම් ဖြစ်တဲ့ වේදනා ဆိုတဲ့ දී වේදනා කොන මියෝ ලේ හොබ් වී සිරනා ලේ කොන මියෝ වේ တက က လည်းပဲဆယ်ခုနလိုဆက်ရှင်မျိုးပဲအဲဒီမှာအိန္ဒြေတွေကလည်းစကုံတွေ့သောတဲ့ငယ်ဒါတွေကလည်းဘာမှသိမထူးဘူးဒီအရိနိယမှာဒီဟိတ်ကိုမျိုးတဲ့မှာကုသိုလ်ဟိတ်အဲအာဟုသိုလ်ဟိတ်အဲ့အပြာကတဟိတ်လို့ခေါ်တဲ့ဒါဟိတ်ကိုမျိုးတကယ်တော့ဟိတ်၆မျိုးလို့ပြောထားတာပေါ့လေဒီကုသိုလ်ဟိတ်နဲ့အပြာကတဟိတ်ကတူလို့ဟိတ်၆မျိုးပဲသုံးထားတာသို့တော့ဟိတ်ကိုမျိုးပါတယ်အဲ့ဒီမှာကာမ
ဒီနေ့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 ဒ
မနဓမ္မလို့ခေါ်တယ်အဲ့ဒါလေးအကြောင်းလေးပေါ့ဘုရားရှင်ကတခုမကြံတတ်တယ်ကိုလည်းပဲအကုန်လုံးပြောတယ်အရူပတာတုအရူပတာမှာလည်းခန္ဓာလေးဘယ်လိုမျိုးရှိလဲဆိုရင်အဲ့ဒါတွေကိုအကုန်လုံးသူကခန္ဓာ၄ပါးရှိတယ်အဲအာရဏ၂ပါးရှိတယ်အဲဒဏ၂ပါးရှိတယ်အဲ့ဒါလေးပြောပြတာဒီအင်္ဂရီက၃ပါးရှိတယ်အဲ၁၂ပါးနဲ့၁၂ပါးရှိတယ်အင်္ဂရီ၁၂ပါးရှိတယ်ဟိတ်က၈ပါးရှိတယ်အဲနာရကအာဟာရက၃ပါးရှိတယ်ဖတ်တာကအဲ့လိုပေါ့လေခွဲခြားပြီးတော့အရူပတ္တမှာလည်းဘုရားရှင်ကဟောတာနာရကခန္ဓာယရဏဓမ္မအကျိုးမဝင်တဲ့ခန္ဓာယရဏတို့ဟာဒီဘုံ၃ပါးမှာအကျိုးဝင်တဲ့ခန္ဓာယရဏဘယ်လောက်ရှိသလဲအဲ့ဒါတွေကိုသူကရေးပြတာဘလောက်ရှိတယ်ဆိုအာပိယပါဏလို့ခေါ်တဲ့ဘုံ၃ပါးမှာကြောဝင်တဲ့ခန္ဓာ၅ပါးကဘုံ၃ပါး၌အကျိုးမဝင်တဲ့အကျိုးမဝင်သည်၌ခန္ဓာတို့သည်၄ပါးဖြစ်တယ်အာရဏက၂ပါးဓာတ်က၂ပါးအဲ့လိုတရားတွေဟောထားတယ်ဘုံ၃ပါးမှာအကျိုးဝင်မဝင်တဲ့ဒီခန္ဓာတရား၄ပါးတွေဆိုတော့ဗာလဲဝင်တဲ့ခန္ဓာသိညာခန္ဓာသိရတဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာအဲ့ဒါဘုံ၃ပါးမှာအကျိုးမဝင်နာရကအဲ့ဒီလိုပေါ်လေဘုရားရှင်ကအလိုအကျဲအကျဲဒီခွဲပြန်တာကာမဓမ္မလည်းပဲအဲကာမဓမ္မအကျိုးဝင်နေတာတွေကဘလောက်ဒီအဲဘာလေးစသည်ဖြင့်အကျဲတွင်းဟောပြတာပေါ်လေရူပတ္တသရတ္တကဏ္ဍတ္တရတ္တအာယရဏတွေဓာတုတွေအကုန်လုံးတခါလည်းဘာမှမချွေးမချာမင်းနဲ့ဘုရားရှင်ကအရူပဓမ္မလည်းဘလောက်ရှိတယ်ဆိုပြီးဟောထားတာနာရကဒီဓမ္မတဒနာဝါရအနေနဲ့ဘာဟုဟောထားလဲဆိုတော့ပရိသန်ဤခဏမှာခန္ဓာ၅ပါးဘယ်လောက်ဖြစ်တော့ဆိုတာဒါတွေကိုဘုရားရှင်ကဟောပြထားတယ်။ကာမဓာတုယကာမတ္တ၌ဥပပတ္တိခနေပရိသန်နေခဏ၌သဗ္ဗေခသိန်းသုံးတော်သူတို့ဟာပြည့်စက်ခန္ဓာ၅ပါးတို့သည်ဘာတုဝန်ဤဖြစ်ကုန်၏။
ကသစီချိုးသောပုဂ္ဂိုလ်အာအေကဒသယရဏာနိတဆယ်တပါးသောအာယရဏတို့သည်ဘာလူဝန်ဤသင်္ချာဖြစ်ကုန်ဤကသစီချိုးသောပုဂ္ဂိုလ်အာဒသယရဏာနိဆယ်ပါးသောအာယရဏတို့သည်ဘာလူဝန်ဤဖြစ်ကုန်ဤကသစီဇိုးသောပုဂ္ဂိုလ်အာပရာဏိတပါးကုန်သောဒသယရဏာနိဆယ်ပါးသောအာယရဏတို့သည်ဘာလူဝန်ဤဖြစ်ကုန်ဤကသစီဘေဘုဂ္ဂိုလ်အာနဝါယရဏာနိကိုးပါးသောအာယရဏတို့သည်ဘာလူဝန်ဤဖြစ်ကုန်ဤ ဖြစ်တော့ဤတဲ့အကသစီချိုးသောပုဂ္ဂိုလ်အတ္တဒါယရဏခုနှစ်ပါးသောတ္တဒါယရဏနှင့်ခုနှစ်ပါးသောအာယရဏတို့သည်ဘာလို့ဝင်ဒီသင်္ချာဖြစ်ကုန်ဤဆိုတာကိုအသေးစိတ်ဘုရားရှင်ကအဲ့ဒီမှာဟောပြတာတချို့သောပုဂ္ဂိုလ်တွေကခန္ဓာ၅ပါးဒီချို့ဒီခန္ဓာ၅ပါးရှိတယ်တချို့သောပုဂ္ဂိုလ်ကအာယရဏ၁၂ပါးပဲရှိတယ်စသည်ဖြင့်အဲ့ဒါတွေကိုအကျယ်တဝင့်ဝေဖန်ပြတာဒါရင်လားလို့ဆိုတော့
ကမ္မဒါရီယာကမ္မဒါနဥပပါတိခနေဥပရိသန္တိခန္ဓာကကတ္တစီသောသောပုဂ္ဂိုလ်အားဧကာတ္တသာယရဏာနိတစေသဘောသောအယရဏတို့သည်ပါတုဘုံနိထင်ရှားဖြစ်သောဤဘေပုဂ္ဂိုလ်တွေလည်းဆိုတဲ့ခါကြတော့ကာမဝရဏံစကာမဝရဖြစ်ကုန်သောမနုဿန္တန်လူတို့ဤ၎င်းပရမဂဗိကဏံကဝဟုနှင့်ဖြစ်ကုန်သောမနုဿန္တန်လူတို့ဤ၎င်းဩဘပါတိကဏံဥပပပရိသန္တိနေကုန်သောအဒုရဏံဒုရတို့ဤ၎င်း အပပါတိကနအပပပရိသန်နေကုန်သောအတိရိစ္ဆာနံကတနံတိရိစ္ဆာန်တို့၏၎င်းနေတိကနံငရဲသူငရဲသားတို့၏၎င်းပရိပုန္နာယရဏပြည့်စုံသောတရားရှိသောပုဂ္ဂိုလ်တို့၏၎င်းဥပပါတိကနေပရိသန်နေကရဏဧကာတ္တသာယရဏနိသေရဝါသောအယရဏတို့သည်ပါတုဝန္တိထင်ရှားဖြစ်ကုန်၏တဲ့အဲ့ဒါကိုဒီ အဲ့ဒါကိုဒီဧကတ္တသာယရဏဆိုတဲ့ဒီအဲ့ဒီအာယရဏဒီနတ်တွေပြမာတွေငရဲသူငရဲသားတွေပိတ္တာတွေအသူရကယ်တွေရဲ့တန်တမ်းမှာဖြစ်နေတဲ့ပရိသန္တိခဏမှာဖြစ်နေတဲ့အာယရဏအာယရဏတွေကိုဘုရားရှင်ကအဲ့ဒီမှာဟောတာနောက်ကဒီခန္ဓာ၅ပါးပေါ့ဒီခန္ဓာ၅ပါးနဲ့လည်းပတ်သက်လို့ဟောပါတယ်ကာမဘုံမှာဥပပပရိသန္တိနေတဲ့ဘုံခန္ဓာ၅ပါးဖြစ်တယ်ဆိုတာဒါ အမဘုံနဲ့ရူပဘုံနဲ့ပြောဒီကာမဓမ္မကာမဓာတ်နေနဲ့ပြောတာဒီအာယရဏဆက်တပါးဖြစ်နေတဲ့အကြောင်းဟာတွေကိုလည်းဘုရားရှင်ကအဲ့ဒီမှာရေးတွက်ပြထားတယ်။ဘာတွေရေးတွက်ပြထားလဲဆိုတဲ့အခါကျတော့ဒီအာယရဏဆက်တပါးအာယရဏဆက်တပါးဖြစ်တယ်ဒီဟိုငရဲသူငရဲသားတွေရဲ့တဏ္ဍာမှာเนาะအာယရဏဆက်တပါးဖြစ်တယ်။ ဘလို့ဆက်တပါးလဲဆိုတော့ဘုန်းကြီးတို့အခုဒီမှာကြည့်လိုက်မယ်ဆိုရင်ဒီဓမ္မရာဝတ္ထုဟိုဝိဘ္ဗမှာပဲဘုရားရှင်ကဒီဥပပပရိသန္တိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာပါဠိဖြစ်လဲဆိုတဲ့အခါကျတော့သက္ခာယရဏရဲ့ရူပါယရဏရဲ့เนาะတတ္ထာယရဏတတ္ထာယရဏဆိုတာမပါဘူးသူကအဲ့မှာတတ္ထာယရဏကျမ်းနေတဲ့ဒီဆက်တပါးထဲမှာတတ္ထာယရဏလို့ခေါ်တော့တာယရဏခန္ဓာယရဏ ခန္ဓာယနာခန္ဓာယနာခန္ဓာယနာရသယနာဇေဝယနာရသယနာကာယယနာဖုဒ္ဒဗာယနာမနာယနာဓမ္မယနာလို့ခေါ်တဲ့အာယရဏဆက်တပါးအဲ့ဒါဒီဘုရုသေမသန္တာမှာဖြစ်လဲဆိုရင်ကာမစရနတ်ပြီး၆တာမှာဖြစ်နေတဲ့အဲ့ဒီပရိသန္တိအခိုက်လေးမှာကာမစရ၆ပုံမှာဖြစ်နေတဲ့နတ်ပြီး၆တာကနတ်ဒီပထမဦးဆုံးကဘာဝုလူသားဒီ ဩပပါတိကဖြစ်နေတဲ့ပိဋ္ဌာရီဩပပါတိကလို့ခေါ်တဲ့ကိုတင်ရဖြစ်တဲ့အသူရအသူရကယ်ဒီတိရိစ္ဆာန်ဒီဩပပါတိကတိရိစ္ဆာန်ဒီဆိုတာဒီဘွားငနေတိရိစ္ဆာန်ဖြစ်တာပေါ့နေတိကာဏံနေငရဲသူငရဲသားဒီပရိပုဏ္ဏာယရဏံအာယရဏအပြည့်စုံရှိတဲ့ပုဂ္ဂိုလ်ရဲ့ဩပပါတိခနေပရိသန္တိကနနာဧကာတ္တသာယရဏနိ၁၇ဘာသောအာယရဏကိုဖြစ်ကုန်တဲ့ဘာလဲ စက္ခာယရဏနဲ့ရူပါယရဏနဲ့သောတာယရဏနဲ့ဂါနာယရဏနဲ့အဲ့မှာတတ္တာယရဏဆိုတာကျန်နေတယ်စက္ခုသောတာအဲဂါနာဇေဝကာယအဲမနဆိုဓမ္မဆိုတဲ့နေရာမှာအဲ့ဒီဘုန်းကြီးတို့အဲ့ဒီတတ္တာယရဏတစ်ခုကျန်နေတယ်တဲ့တတ္တာယရဏဆိုတာဒီအဲ့ဒါလည်းပြပတ်သက်ပြီးတော့ဘုရားရှင်ကဟောတာတာကိုအဋ္ဌကထာဆရာကဒီမှာဖွင့်ပြထားတယ်။ ပရိသန္တိကာမထေရှားရှိနေတဲ့ပုဂ္ဂိုလ်တွေပေါ့နော်ဒီဟိုကာမ
မောဒီပိဋ္ဌာရီဘုံနေပိဋ္ဌာရီငရဲ့ဒီညမှာအနောက်တော့ဒီဟိုဆတ္တဘာဘောဆတ္တဘာဆိုတာကာမဆရနတ်ဆတဲ့ပုဂ္ဂိုလ်တွေမှာဆတ္တဘာသောအယနာတွေသင်္ချာဖြစ်တယ်တဲ့နောက်မှာတော့စေဇာနာနာပရိသန္တိအပြင်ကင်ကုန်ကံကုန်နဲ့ပရိသန္တိစေဇာနာပရိဒါရဏံပရိသန္တိအပြင်နားထိုင်နဲ့စေဇာနာပရိဒါရဏံပရိသန္တိအပြင်ကံလဲကံကုန်နားလဲနားထိုင်တော့ပုဂ္ဂိုလ်ရဲ့အဲ့ဒီလိုကပ္ပတေကနာဆိုဒီဟာလေးနဲ့ပတ်သက်ပြီးတော့ပြောတာပေါ့လေဒါကိုဘုရားရှင်ကဒီအဲ့ဒါကိုပြောတာကိုအတ္တကရာဆရာကဒီမှာကျေကျေပြတ်ပြတ်ဖွင့်ပြထားတယ်။ဘာကြောင့်ဒီလိုဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒီအာရဏ71ပါးပဲဖြစ်ခွင့်ရတာတော့လို့ဆိုတဲ့အခါကျတော့အာရဏ71ပါးဖြစ်တဲ့အဖြစ်ဟာတော့ဒီအဲနတ်တွေပေါ့နော်ဥပပတ်ဆိုတဲ့ဒီပရိသတ်နေနေတဲ့နတ်တွေမှာဒီဥပါရကကာမဆိုတဲ့အမှာသွားကြည့်လိုက်တဲ့အခါကျတော့နတ်တွေဟာအဲ့တော့နတ်လူခေါ်တာလေဒေဝလူခေါ်တာလေခါခါကြတော့သူတို့ရဲ့အယောင်ဝါဒီကတောက်ပါလုံးအားကြီးတယ်ဒါကြောင့်မလို့သူတို့နတ်လူခေါ်လေဒိသကာမဂုဏ်နေနဲ့တောက်ပါပြီးတော့နေတဲ့ပုဂ္ဂိုလ်တွေကိုနတ်လူခေါ်တယ်တဲ့အဲ့နာနာပကာရာနေအထူးထူးပြားပြားရှိကုန်သောအဲ့ဒီဝိသေသိယထူးထူးသောတကုတို့ဖြင့်အထူးထူးဖြင့်ဒိဗံဒီတောက်ပါကုန်ဣတိအတ္တမထူးကြောင့်ဒေဝဒေဝလိုမိကုန်ဤဒေဝဆိုတာဘာလဲလို့မေးကာမဂုဏ်တရား၅ပါးလို့နဲ့တောက်ပါနေတယ်ရူပယောတ္တယောကနယောရတ္တံဖုဒ္ဓပါယောဒီအာယုံ၅ပါးတွေဟာသူတို့မှာကြည့်လိုက်လို့ရှိရင်သူတစ်ပါးနဲ့မတူလောက်အောင်ကိုထုံးလင်းတောက်ပါနေတယ်ဒါကြောင့်မို့သူတို့ကိုဒေဝလို့ခေါ်ရတယ်ဒေဝထဲမှာလည်းပဲဒေဝဒီလောကမှာသမုဒ္ဓိဒေဝဆိုတာရှိတယ်တဲ့အဲသမုဒ္ဓိဒေဝဆိုတာကတော့ရှင်ဘိယနေကိုတိုင်းပြည်အုပ်ချုပ်နေတဲ့ရှင်ဘိယနေပြည်ပြားတွေကိုသမုဒ္ဓိဒေဝလို့ခေါ်တယ်ဒါသမုဒ္ဓိလောကသမုဒ္ဓိလူပေါင်းကသမုတ်ထားတဲ့ဒါဒေဝပေါ့ဥပပတ္တိဒေဝဆိုတာကနတ်ပြည်မှာဖြစ်နေတဲ့နတ်တွေကိုဥပပတ္တိဒေဝပရိသတ်နေအပြင်သူတို့ကဘွားကလေးဖြစ်လာတဲ့ဒေဝဝိသုဒ္ဓိဒေဝဆိုတာကတော့ဘုရားရှင်ဝိသုဒ္ဓိနတ်ဆိုတာကကိလေသာအာလုံးကိုစင်ကြယ်တဲ့အတွက်ကြောင့်သရဝါဒီလူတွေနတ်တွေပြမတွေကပူဇော်သူကိုခံနိုင်တဲ့အတွက်ကြောင့်မြတ်စွာဘုရားကိုဒါဝိသုဒ္ဓိဒေဝဝိသုဒ္ဓိနတ်လို့ခေါ်တာအဲဒီမှာရာဇဆိုတာကဒီမောမင်းရတယ်ပါလဲဆိုတော့ဒီဥထေကနေပြီးတော့ဘဲသိသုံးလုံးအပ်တဲ့မင်းနေရှိတယ်ဒေဝီရလည်းတူတူပဲဒီအဲ့ဒီမင်းရဲ့မိဖုရားဟာဒေဝီလို့ခေါ်တဲ့ကုမာရဆိုတာကဘဲသိသုံးအပ်တဲ့မင်းကြောင့်ဖြစ်ပေါ်လာတဲ့ဒီအားတွေကိုဒီကုမာရပေါ့နော်ဘဲသိသုံးအပ်တဲ့မိဖုရားရဲ့ဝါမှာမွေးတဲ့ပုဂ္ဂိုလ်ကိုကုမာရလို့ခေါ်တဲ့အကြောင်းတွေအဲ့ဒါကျေရွန်ရှင်းပြထားတယ်ဘုရားရှင်ကအဲ့တော့ဘာကြောင့်လဲဆိုလို့ရှိရင်ဒီအရင်နဲ့ပတ်သက်ပြီးတော့သူတို့ကဘာကြောင့်ဒီလိုဟိုသူတို့ကဒီမာသာရခရိယမာသာရစသည်ဖြင့်ဒီလိုဖြစ်ကြရလဲဆိုတော့သူတို့ရဲ့ကုသိုလ်ကံပြုတဲ့အချိန်ခါမှာဒါနာရီအပေါင်းညကံမံဌာနဆိုင်တဲ့ကုသိုလ်ကောင်းမှုတွေကိုပြုလုပ်တဲ့အချိန်ခါမှာလွန်ကဲတဲ့အတိုင်းအတာရှိတယ်ဒါမှမဟုတ်အတိုင်းတဲ့အတိုင်းအတာကအများကြီးသူများတကယ်ပူတဲ့အတွက်ကြောင့်ရလာတဲ့အကျိုးတွေကလည်းအထူးထူးပြားပြား၊ကွဲပြားတဲ့အတွေ့အကြုံသူတို့ဟာသူတို့ရဲ့ပြုလုပ်တဲ့ကံဒီပေါ်မှာမူတည်ပြီးတော့အဲ့ဒီလိုအမျိုးမျိုးမှာဖြစ်ကြတယ်ဆိုပြီးတော့ဘုရားရှင်ကဒီပုဂ္ဂိုလ်တော့အဲမဟာသာလလို့ခေါ်တယ်သူတို့ရဲ့ကုသကံအားလျော်စွာဖြစ်ကြတာအရိယာရင်းနဲ့ပတ်သက်ပြီးတော့ဟိုအကျေတော်နဲ့ဟောတာရှိပါတယ်သူတို့ရဲ့မဟာသာလဆိုတာဘယ်လိုပုဂ္ဂိုလ်တွေဘယ်လိုပုဂ္ဂိုလ်တွေကဒီမဟာသာလဘေဘဂူရီယာဒီလိုမဟာသာလလို့ခေါ်တဲ့ဆိုတဲ့အခါကျတော့အဲသူဒါလေးတွေနဲ့ပတ်သက်ပြီးတော့ဒီမဟာသာလခေါ်တဲ့အကြောင်းအရာလေးကိုလည်းအကျေတော့ဒီဓမ္မရယာဦးလေးမှာဟောပြထားတယ်။ခုနပြောနေတဲ့ဒီတတ္တရဏမပါတဲ့ဒီဟိုဒီနတ်ဒီမှာပေါ့တတ္တရဏလို့ခေါ်တဲ့သေဒီသူတို့ကခတိရဲ့အစွမ်းဖြစ်၎င်းမို့ဘယ်ရရှင်ကမဟောပဲနဲ့ဒီတာမင်ညအားဖြင့်ပဲဒီအာရဏဒီခုနှစ်မျိုးအနေနဲ့ပဲခုနှစ်ပါးသောအာယနာအပေါင်းမှာဒေဝနံဒီဒေဝနံဒေဝဆိုပေမဲ့လို့အဲဒီအသူရာဏတ်တွေကိုဂရိအားဖြင့်ကြည့်ကြမဟုတ်ဘူးသူကဒါကြောင့်မလို့ကပ္ပတေကပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့ခုနှစ်ပါးသောအာယနာတွေဖြစ်တဲ့အကြောင်းတွေပေါ့လေဒါတွေကိုဘုရားရှင်ကဒီဓမ္မသင်္ကေတဓမ္မသင်္ကေတအထကထာမှာအကုန်လုံးဟောခဲ့ပြီဘုရားရှင်ကအဲ့တော့ဒီမင်းမျိုးတွေနဲ့ပုံနာမျိုးတွေနဲ့သူရွယ်မျိုးသူဆဲမျိုးတွေနဲ့ပတ်သက်ပြီးဟောတာကိုလည်းပဲအတ္တကရာဆရာက
အဲ့လိုပုံကိုယ်တော့ဂါဗတိမဟာသာရပြမနာမဟာသာရဆိုပြီးတော့အဲ့လိုအကြောင်းအရာလေးတွေကိုအနာဂတဆရာကရှင်းပြထားတယ်ဂါဗတိမဟာသာရဆိုတာကပစ္စည်းဥစ္စာတွေအများကြီးရှိတယ်ပေါ့အများကြီးရှိတဲ့ပုံကိုယ်တွေကဒီကျွဲတွေကိုမဟာသာရလို့ခေါ်တာပဲပစ္စည်းဥစ္စာတွေသူတို့ကဘယ်တော့မှများတဲ့ဆိုလို့ရှိရင်ဒီဂါဗတိမဟာသာရတဲ့မှာဒီနောက်ဆုံးပေါ့လေ ဒီဂရီ40လောက်ချမ်းတာတယ်မြေထဲမှာလည်းဂရီ40လောက်မြုပ်ထားတယ်ဒါရမကကဒီဦးဒီတနေ့တနေ့ကိုလည်းပဲဒီငါအံပနာလို့ခေါ်တဲ့40 40ကုန်ကြစေပေါ့အဲ့လို40 30နိုင်တဲ့ဆိုတော့တနေ့တနေ့ရဲ့ကုန်ကြစေဟာငါအံပနာရှိတယ်တဲ့အဲ့ဒီတကြွေကသူမြုပ်ထားတဲ့ဒီဂရီကလည်းဥစ္စာကလည်းဂရီဥစ္စာကလည်း40လောက်ရှိတယ်တနေ့တနေ့ကုန်ကြစေရဲ့ဒါ အာမနာကိုကြားတဲ့ပုဂ္ဂိုလ်တကြွယ်လို့ခေါ်တယ်ဆိုတဲ့အကြောင်းဒီအာမနာယူဆဖို့အမျိုးမျိုးကတော့ဘုန်းကြီးတို့ဟုတ်ကိုအဲဒီအဖေအမဆရာတော်ရဲ့အဗိဓာနေတ္တယမှာတော့အဲ့လိုလို့ခေါ်ထားတာရှိပါတယ်ဒါကြောင့်မို့လို့ဘုန်းကြီးတို့နည်းပြန်ကြရင်တော့ဒီဗြဟ္မနာမာသာလာတို့ခန္ဓာမာသာလာတို့အဲ့ဒီဟာတွေဖြစ်ပုံလေးနောက်တခါဒီဘုရားရှင်ဟောထားတာပေါ့လေအဲဘုရားရှင်ဟောထားတာအဲ့ဒီမှာဒီ
ဒါရင်းသားဒီအရေးအရာတွေနဲ့ပတ်သက်လို့ဒါဘုန်းကြီးတို့ဒီအတန်းကတာဖွင့်ပြတဲ့အတိုင်းဒါလေးတွေဘုန်းကြီးတို့ဘုရားဟောပါဠိတော်ဒီသုမာရိနဆိုတာဘာလဲဆိုတော့မြစ်မို့တောင်ရဲ့မြစ်မို့တောင်ရဲ့အလဲမှာနေကြတယ်တဲ့အဲ့ဒီမြစ်မို့တောင်ရဲ့အလဲမှာတောင်ကိုမိပြီးတော့နေကြတဲ့ပုံစံတွေလည်းရှိတယ်အမမလို့ရှိရင်ကောင်းကင်မှာတည်နေတဲ့ပုံစံလေးရှိတယ်။အဲ့ဒီပုံစံတွေကအာဂတနတ်တို့ကသူကအဆက်ဆက်အားဖြင့်စက်ကြဝလာတောင်ကြီးကိုတခါလေဝိုင်းပြီးတော့ပတ်ပြီးတော့အဲ့လိုနေကြတယ်။အဲ့ဒါကိုဒီအဲဒီစရုမာရဲပေါ့သူရဲ့ဒီနတ်ပြည်ရဲ့ပိုင်းခြားပုံတွေပေါ့။အဲ့တော့စက်ကြဝလာဆိုတာကဘုန်းကြီးတို့အများနားလည်အောင်ပြောရမယ်ဆိုရင်တော့လေမန်းအနာကြီးလိုပဲအပတ်လေကြောင်ဝိုင်းကြီးရှိတယ်တဲ့အဲ့ဒီကြောင်ဝိုင်းကြီးကိုစက်ကဝါလာလို့ခေါ်တဲ့အကြောင်းအဲ့ဒီနတ်ပြည်တပြည်မှာဒါထဝင်းကျင်ဆိုတာအဲ့လားလေးတွေကိုပြောတာထဝင်းကျင်ဆိုတာဟိုအကောင်လုံးဟိုဘေးရပတ်ချလဲကိုပြောတာအဲ့တော့ဒီစက်ကြဝလာမှာအထက်မှာဒါပေါ်မင်းဆုံးဆရာတို့ဘုရားကြီးတို့ကအဲမေတ္တာပို့တဲ့ကံမှာထဝင်းကျင်အနန္တစက်ကြဝလာအနန္တနတ်မြမားတို့ဆိုပြီးတော့အဲ့လားအလုပ်လဲဆိုတော့စက်ကြဝလာအဝိုင်းကြီးကိုသူကကြည့်ပြီးတော့ထဝင်းကျင်လို့သူကပြောပြတာ။ဒါကြောင့်ဒီကြားရရင်နဲ့ပတ်သက်လို့နတ်ဒီရှိတဲ့ခေတ္တဘရောဒီကနတ်ဆိုတာအပြောပါလေနတ်ပြည်မှာနတ်သွားသွားပြည်ပဲလို့နတ်ပြည်ရောက်တဲ့ခါကျတော့အိုးပြောစရာပါစရာတွေအများလုံးအားကြီးလို့အပြောပါများပြီးတော့ပြည့်စည်တဲ့နတ်ဒီရှိတယ်။မနောဘရောဒီကနတ်ဒီတခါလေကိုကကုသိုလ်လေးလုပ်တော့လုပ်ပါလေကုသိုလ်လုပ်ပြီပဲလို့ထက်တဲ့တဏ္ဍာမလို့တဲ့ကုသိုလ်တွေကြောင့်ကိုယ့်ရဲ့နတ်ဝတ်ပစိုးတွေကသူများလားမလားမပါဘူးအချမ်းရအလောက်မရှိဘူးကိုယ့်ရဲ့ဒီနတ်ဗိမာန်တွေကသူလားမကောင်းဘူးဆိုရင်အဲ့ဒါသူရောကိုကြည့်ပြီးတော့ဒေါသစိတ်တွေနဲ့တခါလေမိလောင်ပြီးတော့မိလောင်ကျွမ်းပြီးတော့ဒေါသစိတ်ကြောင့်ပြည့်စည်ရတဲ့မနောဘရောတိကနတ်ဒီရှိတယ်။နောက်ဒီတိမ်တိုက်တွေကိုဖြစ်စေတတ်တယ်ပေါ့တိတဝလာကနတ်ဆိုတာရှိတယ်ဒီတိမ်တိုက်တွေကိုဖြစ်အောင်လုပ်တဲ့နတ်တွေလည်းရှိတယ်ဩနာဝလာကဆိုတာပူတဲ့ဒိဋ္ဌိတိဖြစ်အောင်လုပ်တဲ့နတ်တိရှိတယ်။လဘိမမရှိနေတဲ့တတရှိတယ်။သူနေဘိမမနေရှိတဲ့နတ်တိရှိတယ်။အဲ့ဒီလိုစသည်အားဖြင့်ဒီနတ်တရားစတုမာရာဇိကာလို့ခေါ်တဲ့စတုမာနတ်ပြည်မှာနေကြတဲ့ပုဂ္ဂိုလ်တွေပဲတဲ့။ဘုရားတို့တာမန်မျက်စိနဲ့ကြည့်ပဲဆိုရင်ဒီအဲလဘိမမနေဘိမမနေတဲ့နတ်တွေကိုဘယ်လို့မှမမြင်နိုင်ဘူးနော်။ဒါဘုရားရှင်ကြတော့သူရဲ့ဒီအမေငင်နေနဲ့အကုန်လုံးမြင်ကြရတာဒီနတ်တွေဆိုတာကသူတို့မှာအဆောင်ရောင်တွေလည်းရှိတယ်ဒါမှမဟုတ်ဒီလက်ဘိတ်မှာနေဘိတ်မှာအဲရှိနေတဲ့နတ်တွေအကြောင်းအဲသူရိယအဲဘယ်လိုခေါ်မလဲသူရိယနေဘိတ်မှာရှိနေတဲ့နတ်တွေဒါလက်ဘိတ်မှာရှိနေတဲ့သမ္မဇာတိနတ်ပေါ့အဲ့လိုနတ်တွေအကြောင်းနောက်တကတာဝရင်သာနတ်ပြည်နဲ့ပတ်သက်လို့တာဝရင်သာမှာဒီတာဝရင်သာမှာ33ယောက်တော့ဒီမကအမှုရှိတဲ့ပုဂ္ဂိုလ်တွေအဲ့ဒီမှာရောက်သွားကြလို့တာဝရင်သာလို့ခေါ်တယ်တဲ့ဒါပေမဲ့လို့ဒီတာဝရင်သာဆိုတဲ့နာမည်ဟာအဲ့ဒီနတ်ပြည်မှာနတ်ဘုံမှာဖြစ်တဲ့နတ်တွေရဲ့နာမည်ပါတဲ့ဘာလို့လဲဆိုတော့ဒီ33ယောက်သောမကလူလည်းအမှုရှိတဲ့နတ်တွေဟိုကဘာဦးတော့လည်းမရှိသေးဘူးတဲ့တာဝရင်သာဆိုတဲ့အမိကကဘာဦးတဲ့ကဖြစ်နေတဲ့အမိတဲ့ဒါကြောင့်အဲ့
ألي نبي ما يتعاوني ذا الناس وراغا تونزي تون باتو دي مغا موشي دي نبي بشتواري نيا مولو داوني دالو خورا سوبي ميلو دي تونزي تونزي تون مغا موشي دي نبي ها كبا اوه بشتواري نبي موفود دا جاملو دي داوني دا سوري نبي نامي ها دي وابو كبا اوه ساري نامي بشتواري تون جاو ألي نبو ما يطواري အကုန်လုံးတာဝန်ရင်းသားနတ်လို့ခေါ်ရတာပဲတဲ့တရားမင်းနဲ့တာဝန်ရင်းသားနတ်ကျန်တဲ့ပုဂ္ဂိုလ်ကျန်တဲ့နတ်တွေကိုလည်းတာဝန်ရင်းသားနတ်လို့ခေါ်ကြတာပဲဆိုပြီးတော့အဲ့ဒါကိုသူကရှင်းလင်းပြထားတယ်အဲ့ဒီနောက်တခါရာမစတဲ့နတ်တွေအဲသူတို့ရဲ့သက်တမ်းတွေနော်နောက်တခါဒီဒီဟာလေးတွေပတ်သက်ပြီးတော့ဘုဒ္ဓဆရာရှိပါတယ်ဒီအဲဓမ္မဟာရိယဝိပင်းမှာဖြစ်တဲ့ကံတို့ရဲ့အသက်အပိုင
دي نادي لوغا ما ناديا او سينزي اجين دي سجاولا تاو مياو دي نادي سورا مشيو دي سجاولا تاو هو بي اقولو دي تي تواري دي ياماسا دي نادي دي مالي ديبا نما بشيني دي چانا نادي ناية چانا دي بو ادي ناية چانا دي اما جاو يامالو خواهده سورو خاجارو نما بشيني دي زوغا چانا دي ها نعم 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 ไอ้ลูกศิษย์เนี่ยโหพันธุ์ซินมีนายเนี่ยด้วยจังในมันนั้นที่นั่นโหขอได้ถ้าเยมนาลูกสรเอาพระเนี่ยมีดาวดาวดีนั่นสรพระนี่ดีดีหัวบ่ดีมานัตติณีเนี่ยดีนัตติบ่ไอ้มานัตติอ่ะตรุอ่ะบลาดอนไอ้ปกติณีเนี่ยนัตติอ่ะตรุเนี่ยสึกตรุผิดฉินเนี่ยฐานะโหอาจารย์จ้าตัวเอาละกันนัตติก็พันธุ์ซินไปอ่ะซีเซนองค์ษาดิหัวบ่โหละตมะดิไอ้ซอกเดะดุโลเว้ย กูอ่ะไอ้บัญชิงอ่ะดีลูกปုံซันนี้โหลจินมาเลยส่วนละตมะเนี่ยสอบไปได้เลยเว้ยอะนี่ดีปราณีมิตาวดาวดีนัดเนี่ยบลาดอนตะโกจิตะเลยส่วนตรุโหลจินนี่เนี่ยซีเซนองค์ษาปงตระณีโหพันธุ์ซินไปอ่ะบดุริยะพันธุ์ซินไปอ่ะเลยส่วนดีเอาเนี่ยนักเอาเนี่ยผิดดีดีตะบาดอดีแล้วกันนัดดีก็ไอ้ปกปู่ดิโหพันธุ์ซินไปอ่ะซาตาเว้ยผิดๆดีเอ็มเอผิดๆซีเซนเนี่ยอกลงอะแล้วตรุ ที่เช่นเนี่ยสานะอันใดโหไล่ผิดไปอะไรตัวเจ้าอะไรจังปราณีมิตาวดาวดีสุบิโรไอ้โหขอได้เจ้านี่ดิอมตะดาเสวนสาเสียก็มาได้ดาลีนี่เนี่ยปัดเสร็จแล้วปราณีมิตาวดาเลยนอกจากตรุเนี่ยอายุประมาณน่ะตะดันบลาวชื่อเลยนอกจากตรุเนี่ยอายุประมาณน่ะสุดาที่บงนี่เนี่ยตะดันเนี่ยบลาวชื่อเลยเจ้านี่โหพระอาจารย์ธรรมอาจารย์ฮอดล่ะบาลุเลยสุดาณัฐดีมาดีณัฐดีเป็นมาดีโหฮอดล่ะ ดาเนลาสุรเปมารีเจ้านี่แหละฮอดราชื่อเปมารีอ่ะดีเปมารีเนี่ยอไดเสียอไดเสียนี่ก็แล้วพระอาจารย์ไอ้นี่มาเปมารีเนี่ยปัดเลยโหลเลยปုံลงฮอดได้ถ้าเลยดีบวชลูกก็เลยนิวัตติญาณนาติญาณยะระนาโพธิก็ไอ้นี่โหลโพโซนัตติยุคโซนัตติอากัตโซนัตติเนี่ยปัดเลยโหลอกုံลงฮอพี่แต่คาจาเรานอกซ้อบาฮอดได้เลยสรอะเบญญียะวาระก็พระอาจารย์ฮอดอ่ะอเบญญียะกระดาสุราทุโดญญะเพียงตีได้ทาฮอดได้ ဒီနာပရိညာဘာနာပရိညာတာပရိညာတိရနာပရိညာဘာနာပရိညာလို့ခေါ်တဲ့အဲ့ပရိညာသုံးပါးနဲ့သိတဲ့အကြောင်းလေးကိုလည်းဘုရားရှင်ကနောက်ဆုံးအဲ့ဒီမှာဟောပြထားတယ်အဲ့ဒါနောက်ဆုံးတော့ပြောရမယ်ဆိုလို့ရှိရင်ဘုရားရှင်ကအဲ့ဒီနတ်တည်းရဲ့သူ့ရဲ့အကြောင်းတရားတွေကိုဟောပြီးတော့သူ့ရဲ့တက်တန်းနေတဲ့ဒီနတ်တည်းရဲ့တက်တန်းနဲ့ဗြဟ္မာရဲ့တက်တန်းတွေကိုဘယ်လောက်ရှိပါတယ်ဆိုတာကိုအကျယ
ပါတယ်မိမိရဲ့တာမညလက္ခဏာဝိသေသလက္ခဏာကိုပိုင်းခြားယူပြီးတော့ဘိညာဉ်လို့ခေါ်တဲ့ထူးသောဉာဏ်ဖြင့်သိနိုင်တဲ့ထူးသောဉာဏ်ဖြင့်သိလိုက်တဲ့ဒီညာတပရိညာဒီရဏပရိညာဘာနာပရိညာသုံးမျိုးဖြင့်ပိုင်းခြားသိနိုင်တဲ့တရားတွေကိုဘုရားရှင်ဟောပြထားတယ်တဲ့သဘောတရားသစ္စာဒုက္ခသစ္စာနိရောဓသစ္စာအဲ့လိုစသည်ဖြင့်ဒီသစ္စာတရား၄ပါးကိုလည်းပဲအဲ့ဒီမှာဘုရားရှင်ကအကုန်လုံးသိတဲ
بيدين بيراي بيراي الدياري وما يدين وما يراي الدياري هو بياشي أكونه أري تماريا ويبين ما نازون هلايدا تابويدو تماريا ويبين لو كوري دي نازون بالو كومليسين ويبين بالي رو يو بياشي هلايدا أكومي بعما قوم تجاهو بياشي هلايدا نو ဒါကြောင့်မနေ့ပြန်ကြတော့ဘုန်းကြီးတို့ဒေဒီ၆ဆန်တစ်ပါးအကြောင်းလေးပြောမယ်ပြီးလို့ရှိရင်နတ်ဒီရဲ့ဒီသက်တမ်းရဲ့နတ်ဒီရဲ့စီစဉ်နေတဲ့အကြောင်းကိုဘုန်းကြီးတို့ဒီဓမ္မသင်္ကေတဝိပင်းပါဠိတော်ကြီးဝိပင်းပါဠိအထံကထာလို့ခေါ်တဲ့သံဃောဝိနောတနေအထံကထာမှာအထံကထာကရေးပြထားတာလေးကိုအကျဉ်းချုပ်ပြောပြပြီဆိုရင်တော့ဒါဝိပင်းပါဠိတော်ကြီးဒီမှာတခါရပြီးတော့ဝိပင်းပြီးတော့ဓာတုက
ဒီတိုင်းတဲ့ဒီဘုရားရှင်ဟောတာတဲ့အဘိညာဉာဏ်နဲ့ဘတ်သက်ပြီးတော့သိသိတိုင်းတဲ့အချက်လက်တွေကိုလည်းဘုရားတို့ဟောသွားမှာဖြစ်ပါတယ်ဒါကြောင့်ဘုရားရှင်ဟောကြတော်မူခဲ့တဲ့ဒီဝိဘင်းပါဠိတော်ကြီးဆိုတာဒါတွေပါပဲဘုရားရှင်ဒီအကြောင်းအရာတွေကိုဘုရားရှင်ဟောပြတာအခုနတ်တွေကြောင့်လူတွေကြောင့်ဇမားတွေကြောင့် အကုန်လုံးဒီငရဲစုငရဲသားတွေအကြောင်းဒါတွေလည်းပဲပြောသွားတဲ့အတွက်ကြောင့်ဒါဒီကနေ့တော့ဒီနောက်တဲ့ဓမ္မအရာဝိပင်းလည်းပြီးသွားပြီ။ဒါဝိပင်းပါဠိတော်ကြီးရဲ့ဤကုန်းလည်းပဲဒီနေရာမှာလည်းခေါင်းတို့အဆုံးသတ်ပါပြီ။ဒါမနေ့ပြန်ကြတော့ဒါဒိဋ္ဌိ69ပါးနဲ့ပတ်သက်လို့မသိတာများပါတယ်ဒိဋ္ဌိ69ပါးနဲ့ပတ်သက်လို့ဒီဓမ္မဇာနာတော့မှာဘုရားရှင်ဟောထားတာလေးကိုဟိုးဓမ္မဇာနာတော့အတ
ဒီဝါရ6တဲ့နှမျိုးဟာဘယ်လိုယူဝါရတွေပါလဲဆိုတာသိအောင်ဘုန်းကြီးတို့ဟောပြမှာဖြစ်တဲ့အတွက်ကြောင့်အားလုံးတော့တရားတော်မှာပေါင်းစုံတော်ကောင်းတို့ဘုရားရှင်ရဲ့သဗ္ဗညုတဉာဏ်တော်ကြီးဖြင့်ဟောကြားတော်မူခဲ့တဲ့ဒီဝိဘင်းပါဠိတော်ကြီးဟာအမတ္တမနည်းနည်းခက်ခဲတဲ့နတ်မြတ်မာရီတော်မသိနိုင်တဲ့အကြောင်းအရာတွေကိုကုသိုလ်တရားအကုသိုလ်တရားများကနာတရားတွေကိုအသေးစိတ်ဟောပြပြီးတော့ကျင့်
بياشين بوينو مولايانو بياشين يدي سمانه دياري كو ناجايا دي دي كودو دياشين وارو جاو ميمي دو لين دو فيتي غابي فيبي نا فيتي غابي فيبي بيما فيتي غابي فيبي دي دياري يا دو نه مسين مو بياشين هوغي دي دياري دو ري كو دو ناجاو دي سو ري تري تانوي كا بوا ميا ناجا با سي كون تري Namo Tathā Bhagavato Arahato Sammāsambuddhassa Namo Tathā Bhagavato Arahato Sammāsambuddhassa Namo Tathā Bhagavato Arahato Sammāsambuddhassa Karaniya Maddha Kudalena Yanda Dhanna Brahmitame Sattako Ususa Dususa Duvaso Sattā Muru Nati Mani Sambuddhako Sattu Parosa Abhagi Sosa Dhanna Uga Odi Dhani Nariyosa Nivakosa Abhagavo Kuchetva Nanukhedo Nāsākura māsrīkēnsi yena vinyubre ubhāvure yantukhina vākhemina hundu tabhāta dhābhundu tukhita-dhā. Yekesi pāna buddhārita dhvādhāvara vānuva dhita dhikāvā yeva mānta mīrimāra dhaka nukātula dhethāvā yeva arithā yeva tūtevatāne avetute. Buddhāvā samvedi vātabhāta dhābhundu tukhita-dhā nāprabhārāni govira nādi menyeta kathāsi nāngkēnsi. ญาโรธนาปริกาติญญานิญญามิญญาตาทุกขะเมสียามตายัตตานิยังพุทธามหุตะเอกังพุทธมนุฑะเกเอวมีตะภาวุเตสุมานัตตังภาเวยาปริมานะเมตินาตะภาโลกะตะเมมานัตตังภาเวยาปริมานะอุทธะโรจาติติยังสะอะตัมปาระอะเวรามะตะปะตะเตทะสะระนิเตโนวะเตยโนยาวะตะตาวิรามัยโตอิตังตะเรยะเตทิยะยะมะเมตะวิหารามิตะมหุ เตเตนานุภะกะมาทีละวาทะเนนะตะมะโนกะเมตุวินิยะเกระไนสะโตกะวะเตยะปุณะเรติลูอะชิงจิณะปะชิงกิงจิงจะวาสิอะเถนเตติยะชิงจิงกิงจิงจะวาสิเสยะเนสะโลจิงชิงจิงกิงจิงจะวาสิเสยะโลจิงชิงจิงกิงจะวาสิลูอะชิงจิณะปะชิงกิงจิงจะวาสิ อธินเทศิยะชินญิงกิญญะจะบาสิในเสลุจิญชินญิงกิญญะจะบาสิ
ແລະໂດຍດໍາເມງາບົກກະພິເດລະວ່າລອງຊັ້ນຊິນແລະວ່ານັ້ນເນາະທໍາມະນາຍຮູ້ມຽນອະປາວຽນນັ້ນເດໂຕນັ້ນເດຍັງຊິຮູ້ປິໂຕປິດາອ້າລົງໄດ້ນັ້ນຍິກໍມານະມາອ້າລົງໂຕທີ່ເບຍັງກະໄດ້ງິນຍິນຈະວ່າຊິໂດດກະໄດ້ງິນຍິນຈະວ່າຊິເຊຍກະໄດ້ງິນຍິນຈະວ່າຊິນະລົງເຊວ່າຍິນຍັງຈະວ່າຊິອະສັດສາອະຍາຍາອໍມຽນຈະມັນຊັ້ນນາຈະວ່າຊິມະນຍາພັນທີ່ຄັນຍາຍິນຈົ່ງ
ကျွန်တော်တို့ရဲ့ဒီနေ့ကိုခံနေကြတာကတော့နိုင်ငံတော်ဤတိုင်းငါဘုဘုဖြစ်တယ်။ဝိုင်းတော်သာသူဒီနေ့ကနိုင်ငံတော်သမဏေဦးမြင့်အပါဝင်နိုင်ငံသူနိုင်ငံသားရန်ရှင်လို့ပြည်သူပြည်သားဒါယသာညီကိုမန္တမအားလုံးတို့ဒီဘေးရန်ကနေငင်းကြပါစေဒေါသကနေငင်းကြပါစေဆေးကနေငင်းကြပါစေ နလောင်းစေဝံငိမ့်ကြပါစေသဗ္ဗရာယောင်မြင့်ချမ်းသာကြပါစေမတရားဖန်စီခံရခြင်းနှိမ့်ဆက်ခံခြင်းညမခံရခြင်းချုံလောင်းခံရခြင်းတို့မှာအမြန်ဆုံးလွတ်မြောက်ကြပါစေသဗ္ဗခံခြင်းဘေးမှာလည်းကဲဝေးကြပါစေဘဝသောတဝေဘောရတေနောလောကံတကုဝိတုဣတေနသစ္စာဝဇိနာသရတိဟောတုသဗ္ဗရာပန္နနာတေသမုဇ္ဇတု ယတိသနိကမောမေကောမကောသစ္စတိကံဒုက္ခဣတေနသစ္စာဝဇိနာသရတိဟောတုသဗ္ဗရာပန္နနာတေသမုဇ္ဇတုသံဃောဝေဒေနကန္တာရောပုံညေကေတောအနုဒရောဣတေနသာဝိနာသရတိဟောတုသဗ္ဗရာပန္နနာတေသမုဇ္ဇတုဘုရားကုံတော်တရားကုံတော်သံဃကုံတော်ဘုရားယရဏတရားယနာသံဃယရဏတို့ဒီလောကမှာထင်ရှားရှိတဲ့လောကီယရဏလောကီကုံတို့တဲ့မုံမြတ်နှစ်ပါးကဘေကုံဤကဲ့သို့မင်္ဂန်တဲ့သစ္စာကိုဇွားတဲ့အတွက်ကြောင့် အသင်းမြန်မာနိုင်ငံသူနိုင်ငံသားရန်ရှင်လူပြည်သူပြည်သားနိုင်ငံသားညီကောင်မောင်နှမအားလုံးတို့အချုံနှောင်းဖွဲ့မှအမြဲဆုံးလွတ်မြောက်ကြပါစေကုန်သတည်းမိမိတို့၏လူဉ္ဇာဏမြတ်လည်းပြည့်ဝကြပါစေသူဤကိုကြမှာစေချမ်းသာနေနေကြနိုင်နေနိုင်ကြပါစေကုန်သတည်းမိမိတို့၏လူဉ္ဇာဏမြတ်အောင်မြင်သည်ယတိမေတ္တာတရားအတိစာတရားခန္တီတရားမြတ်ကိုအခြေခံပြုပြီးအောင်မြင်အောင်ဆောင်ရွက်နေကြပါစေကုန်သတည်း ဘဝတုသဘာမင်္ဂလာရကန်တုသဘာဒေဝတာသဘာဗုဒ္ဓအနုဘာဝေနသရာသူခိဘုံတုတေဘဝတုသဘာမင်္ဂလာရကန်တုသဘာဒေဝတာသဘာဓမ္မအနုဘာဝေနသရာသူခိဘုံတုတေဘဝတုသဘာမင်္ဂလာရကန်တုသဘာဒေဝတာသဘာသံဃာအနုဘာဝေနသရာသူခိဘုံတုတေသဘာမင်္ဂလာကလေးသောပိသောပန္နသရာစီဝါချမ်းသာမြတ်ရဲ့အကြောင်းကောင်းမြတ်သောတရားတော်နာမင်္ဂလာဒီဘဝတုဖြစ်ပါသည်သဘာဒေဝတာကလေးဘုံတော်နဲ့မြတ်နာကောင်းနာပေါလို့ဒီ ရကန်တုအစဉ်ဆောက်ရောက်ကြပါစေကုန်သတိသဗ္ဗမုဒ္ဒအနုဘာဝေနသခလေးကုန်သောဘုရားရှင်တို့၏ကုန်သောအနုဘောရောကြောင့်သဗ္ဗဓမ္မအနုဘာဝေနသခလေးကုန်သောတရားတော်၏ကုန်သောအနုဘောရောကြောင့်၎င်းသဗ္ဗသံဃာအနုဘာဝေနသခလေးကုန်သောသံဃာတော်၏ကုန်သောအနုဘောရောကြောင့်၎င်းဒေတော်မကံတရားနာပိသာပေါင်းသူတော်ကောင်းတို့နှင့်တကွာမြန်မာနိုင်ငံသူနိုင်ငံသားရရှင်လူပြည်သူပြည်သားအားလုံးနိုင်ငံညီကောင်မောင်နှမအားလုံး ဤကဘာသူကဘာသာအလုံးတို့အန္တရာခခသည်သူခီကိုစိတ်နှပြချမ်းမှာချမ်းသာခြင်းရှိကြကုန်သည်ဘဝလူဖြစ်ကြပါစေကုန်သတည်း